မှန်ချင်ပြီးခေါ်တော့ကဲအားလုံးပဲမင်္ဂလာပါဒီနေ့ကတော့မြင်ရတာစိတ်ထဲလိုက်စီးလေးနဲ့ပြန်လာခဲ့ပါရရှင်အားလုံးပဲလာလာထုတ်ပြီးပြီးတင်နေနော်ဒီနေ့လာဆုံးပဲအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒီမှာเนาะစိန်ထဲတွေအများကြီးယူလာပါတယ်စိန်နက်ကက်တွေပါမယ်လက်စွပ်တွေပါမယ်ပြီးတစ်တော့မှာပေါ့เนาะအရန်အမေးများနေတဲ့လက်စွပ်ဒီဇိုင်းတွေအများကြီးပါခဲ့ပါမယ်ဒီနေ့တော့အဲအကယ်၍ ADK တို့ပါတို့တခြားဒီဇိုင်းတွေတွေကကြည့်ကျင်နေဆိုလို့ရှိရင်လည်းမေးလို့ရပါတယ်ပြပေးပါမယ်เนาะတခြားတော့ဒီဇိုင်းတွေတွေကကြည့်ကျင်နေဆိုလည်းပြပေးမယ်တခါတည်းမေးလို့ရတယ်နော်ဒီနေ့စိုက်တာကိုပြောပါအကုန်လုံးပြပေးပါမယ်စိမ့်ထည်လည်းပါတယ်ကြောက်ထည်တွေလည်းအများကြီးပါခဲ့ရနော်မြရပါမယ်ခရမ်းဆွဲပါမယ်အနီလာလည်းပါမယ်ဗရံများလည်းပါမယ်ကြောက်ထည်တွေဆိုလို့ရှိရင်လည်းပြည်စုံရှင်မာကတော့အားလုံးသိထားပြီးသားဖြစ်တယ်လို့ပဲအဲကြောက်ထည်ဆိုလို့ရှိရင်လည်းကြောက်စစ်ချက် certificate ပါပါပြီးသားလေးတွေကိုရပါမယ်စိမ့်ဆိုလို့ရှိရင်လည်းအဲစိမ့်စစ်ချက်ပါလိုချင်တယ်ဆိုလို့ရှိရင်စိမ့်စစ်ချက်ပါထုတ်ပေးပါရရှင်နော်ကဲဒီမှာကြည့်ပါအောင်လှလိုက်တာစိုက်စုံပဲเนาะဒီမှာကြာခွက်ဒီဇိုင်းကိုစိုက်စုံပြပေးထားတာစိုက်စုံရောက်ထားတာမို့လို့ဒီဟာလေးကတော့လေအရန်လာတဲ့ဒီဇိုင်းတစ်လေးရောက်ထားတာမို့လို့ဒီဟာလေးပါပြပေးလိုက်တာเนาะဒီဟာလေးပါပြပေးလိုက်တာเนาะကဲစိန်ထဲတွေဒီနေ့အများကြီးရှော့ပေးမယ်เนาะစိန်ထဲတွေဒီနေ့အများကြီးရှော့ပေးမယ်ပြီးလို့ရှင်လေလက်စွပ်တွေတွေကလည်းမမဲပါလက်စွပ်တွေတည်းရဆိုလို့ရှိရင်လည်းဒီနေ့အများကြီးပါခဲ့တယ်အကယ်၍ ADK တွေကကြည့်ကျင်နေဆိုလို့ရှိရင်လည်းမေးလို့ရပါတယ်ဒီလိုမျိုးတက်ဆက်စာလေးတွေလည်းပါတယ်เนาะဒါလေးရဆိုလို့ရှိရင်သူ့ရောင်ကြောက်ကိုမှတက်ဆက်စာလေးသူ့ရောင်ကြောက်လေးနဲ့ဒါလေးဆိုလို့ရှိရင်အဒီမူကုတ်ရောင်စုံကြောက်ကလေးဒါလေးချစ်စရာလေးဒါလေးဆိုအယောင်စုံလေးသူ့ရောင်လေးဘယ်လောက်လဲတော့မမကြီးဖြူရှင်ကိုမမကြီးချစ်တော်မမအားပေးပါဦးကိုမအမြဲတမ်းဝယ်နေကြဒါလေးမှာရှော့ပေးပါအောင်မအောင်ဒါလေးကမမ28သိန်းနဲ့9000သူ့ရောင်ကြောက်လေးကိုလုံးချော့လေးအရန်လား28သိန်းနဲ့9000မမ28သိန်းနဲ့9000ဒီနေ့မမကို short ပေးမယ်ဒါလေးမမကြီးဖြူချိန်မမဒါလေး28သိန်းနဲ့9000ကိုဒီမှာတက်ဆက်လေးယူရင်တော့ပို့ပြီးတော့လှတယ်26 6000နဲ့ပဲယူ28သိန်း9000ကိုမမ26 6000နဲ့ပဲယူဒါလေးက28သိန်း9000 26 6000နဲ့ပဲယူဒီမှာကြည့်ကြည့်မမကြောက်ဆိုလို့ရှိရင်လည်းလေဒီမှာကြည့်ကြည့်အကုန်လှတယ်တပွင့်ချင်းကိုလေတေချာရွေးထားတာအကုန်လှတယ်မမတော်တော်လာတယ်ဒီဟာလေးဆိုလို့ရှိရင်ငကက်ကလေးနဲ့ဝမ်းဆက်ယူငကက်ကလေးနဲ့ဝမ်းဆက်ယူရင်ပိုလှတယ်မမသူ့တစ်ခုတည်းလဲလှတယ်ဒါပေမဲ့မမပိုးကျိုးလေးနဲ့ပဲဆွဲမလားအဲဒီတိုင်းပဲ white ကိုကျိုးပေါ့နော် platinum ကျိုးလေးနဲ့ဆွဲမလားစိုက်တာလေးနဲ့ဆွဲလှတယ်မမဒီမှာကြည့်ကြည့်ဒီလိုတက်ဆက်စာလေးမမဒီလိုတက်ဆက်စာလေးဒါလေးက28သိန်းနဲ့9000ကိုမမ28သိန်း9000 26 6000နဲ့ပဲယူကိုမယူမယ်ဆိုလို့ရှိရင်နော်ငကက်ကလေးကကြတော့ငကက်ကလေးမှတစ်ချက်တော့ပြပါနကက်ကလေးလဲ shop ပြီးဈေးပြောပေးမယ်နကက်ကလေးလဲနကက်ကလေးလဲဈေးပြောပေးမယ်နကက်ကလေးလဲအရန်လာတယ်နကက်လေးက24သိန်းနဲ့9000 24သိန်းနဲ့9000ကိုမမတို့ဒီနေ့23 5000နဲ့ရမယ်ဒီနေ့ယူရင်23 5000နဲ့ရမယ်နော်23 5000နဲ့ရမယ်ပြည်သူရှင်မာလေးမမတို့ banking mobile banking လေးနဲ့လွှဲမယ်ဆိုလို့ရှိရင်လည်းလေး percent ပေးရတာမျိုးလုံးဝမရှိပါဘူးနော်ဒါလေးကတော့အရင်တော့မပြောဖြစ်လို့တခါတည်းထည့်ပြောပေးတာစိုင်းမာလာဝယ်ရဆိုလို့ရှိရင်လည်း mobile banking နဲ့ရှင်းလို့ရတယ်ကပ်ပြီးအဲစိုက်တန်နဲ့ရှင်းလို့ရ wave money လေးတော့လုံးဝလုံးဝမရပါဘူးနော်ပြည်သူရှင်မာ wave တော့မရဘူးဟုတ်တယ်ဟုတ်တယ်အဲကေပေးရတယ်ပြီးလို့ရှိရင် KBZ CBAYA ရိုးမှအကုန်လုံးရတယ်နော်မမတို့ percentage လုံးဝပေးစရာမလိုပါဘူးရှင်ကဲဒါလေးအရန်လာတယ်မမဒါလေးအရန်လာတယ်29 9000ကိုမမယူရင်26 6000နဲ့26 6000နဲ့ပေးထားပါရယ်မမဒါလေးရကြတော့လေ28သိန်း9000ကို26 6000နဲ့နေရပါမယ်ရှင်မကြီးရွှေလေးလဲထူထူလေးလှုပ်ထားပေးတယ်မမရွှေလေးလဲထူထူလေးလှုပ်ထားပေးတယ်ဂျိတ်ကွင်းဆိုလို့ရှိရင်လဲကျဲတယ်ဂျိတ်ကွင်းကျဲတဲ့အခါကျတော့မှကျိုးအကြီးတွေပိုင်းနဲ့တွဲပြီးဆွဲကျင်တယ်ဆိုလို့ရှိရင်လဲဆွဲလို့ရတယ်နော်စိုက်တာလေးနဲ့မှတွဲပြီးတော့ဆွဲလို့ရတယ်သူကရောင်စုံလေးဆိုတော့လေရောင်စုံလေးဆိုတော့ချစ်စရာလေးဒီမှာကဲငကက်ကလေးတွေရဆိုလို့ရှိရင်ဒီမှာလူကြီးလူငယ်မယ်ရွေးအရွယ်ဆုံးစိုက်စုံဝတ်လို့ရမယ့်ဒီဇိုင်းလေးတွေအရွယ်ဆုံးစိုက်စုံဝတ်လို့ရမယ့်ဒီဇိုင်းလေးတွေဒီမှာကြာကွက်ဒီဇိုင်းဟိုမှာဒါကတော့လေရွှေရောင်အောက်ခံလေးနဲ့လုပ်ပေးထားတာအဲရွှေရောင်အောက်ခံနဲ့မကြိုက်ဘူးဒီလိုမျိုးမျက်နှာပြင်ပြူလို့ကျင်နေဆိုလို့ရှင်လေဒီဟာလေးကိုပြန်ပြောင်းပေးလို့ရတယ်ဒီအသေးစိုက်ကလေးအသေးစိုက်လေးဆိုပေမဲ့ဒါကလေလုံးဝတည်းမှာစိန်သားကိုအပြည့်လုပ်ထားပေးတာနော်ဘောင်မပါဘူးစိန်သားအပြည့်ဒီဟာလေးတွေကမှဒီနားမှာဒီနားလေးမှာရွယ်လေးတွေဘောင်လေးတွေပါအောင်မယ်နော်ရွယ်လေးဘောင်လေးတွေပါအောင်မယ်ဒီဟာဆိုလို့ရှင်လေလုံးဝဘာမှမပါဘူးစိန်သားတွေနဲ့ကြီးပဲအပြည့်လောက်ထားပေးတာဖြစ်တဲ့အတွက်လုံးဝလက်နေမှာမမတို့နော်ဝင်ရင်းနဲ့မှမိတ်ကပ်မုံလေးပါလေးလေအဲအဲ့လိုမျိုးလေးကြီးတက်တယ်ထင်လို့ရှိရင်တော့ရေနွဲ့နွဲ့လေးနဲ့စိန်မျောမှလေးဆက်ပြစီပျော့ပျော့လေးနဲ့ကိုမမတို့အဲခဏလေးစိန်ထားပြီးသွားလိုက်တဲ့နွဲ့နွဲ့လေးနဲ့တိုက်ပြီးတော့ဆေးလိုက်ပြီးသွားလို့ရှိရင်မဟဲဒရိုင်ယာလေးနဲ့မုတ်လိုက်ဆိုင်မှာဝယ်ထားတဲ့အစ်စ်တိုင်းလေးကိုမမတို့ပြန်ဖြစ်သွားမယ်အဲ့ဒါအောင်မှစိတ်တိုင်းမကြသေးဘူးကိုမမတို့ကနော်အယောင်လေးတင်တင်နေဆိုရင်ပြည်စုံရှင်မှာဝယ်ထားတဲ့စိန်ထဲကြောက်ထဲတွေအကုန်လုံးပထမဆုံးတစ်ကြိမ်အယောင်တင် free နော်တပြားမမပေးရအောင်ပြန်တင်မေးအောင်မယ်နော်လက်လက်ရေမင်္ဂလာပါမ Princess မင်္ဂလာပါကိုမကြီးဒီနေ့ကတော့
sinh thể lại bà mà nó sinh thể lý là áp dụng sinh thể lý là chỉ dùng cô mà ta sao suy thể lý vay cụ thể lý về về nè áp đi nè nhà nè rồi lý mà nó thì mà cháu thể lý thì sinh thể lý là chỉ dùng cô mà nó đại lý là áp dụng mà ru nhà số lối xin là đi mà chị sai ở tây lý thoát thà là bao lâu là lại nó chứ mà bao lâu là lại mà biết gì lý bao lâu là lại mà chị mà đại lý số lối xin cô làm gì à nhau mà sao thì phải cái bài à mày sinh bát thà thì yêu yêu xin xin là lưu chỉ bé uể lùng bé uể bé chỉ bé uể bắt đầu bé uể long hoa yêu mà tòa bố sinh sinh lý vô lối à mày là sao lại gì lý à rồi tòa tây ngã sẽ xin mày nó tây lý này ô bao lâu biểu à mày căng căng lý mà rồi uể à mày anh ấy tây là mông nào mà uể lại lối xin à rồi lý long hoa thế thế lý biểu chết đấy mà rồi anh ấy nó hồ lùng nhiều chỉ rồi mà chết tòa nó nè cái gì đấy nè cái cali bé sai liu biểu bị am này xin chắc liu biểu chỉ bị nó mà năm ba liu chắc biểu bị mày năm ba one năm ba two năm ba three năm ba four năm ba five thì mà ngay hết xí đấy bé sai liu gì biểu bị am này one two three four five số biểu xí ba đấy tại đại liu chắc liu biểu bị ba xí liu khai biểu bị ba mày xin xí liu khai biểu bị ba mày xin thì mà nó năm ba one năm ba two năm ba three năm ba four năm ba five xin qua lại liu đấy thì mà nó life time mà liu biểu xin xin lên một cái đại เราไม่จีนเนี่ยเดี๋ยวสโลชันใส่มากูรายละเอียดเลยเนาะเราว่าใส่ก็เลยดีที่สิไอเย่ตัวกูอ่ะถ้าเบียวอามาเขามียางไปเลยเนาะมามารู้มามารู้ที่มาเนาะใส่สโลชันไปเนาะที่มาต้องทาสโลชันเชื่อใจเอาสูตรต้องทาไปเลยอ่ะเราว่าเราว่าอนาคตมาเปล่าเนาะที่ชาติพันธุ์จะช่วยเบียวมาต้องทาไปอ่ะเนาะโอเคพี่บอกเนาะใส่สิ่งที่ลีบาร์ตคาร์เรมาลูเจเนสโลชันเชื่อใจดีใส่มามาสโลชันเมนูได้ในเงินก็ใส่มีใส่สิ่งสักก็อาซาทาทาไปเลยใส่สิ่งสักก็อาซาทา
နောက်ပိတ်တွေပါတယ်ဆိုလို့ရှင်လဲဒီမှာကြီးကြီးထူထူလေးလောက်ထားပေးတာဒီမှာအခုဒါကလေမေဒီမှာပြကျင်လို့မလို့နောက်ပိတ်ကိုချွတ်လိုက်လို့မလို့နော်1နဲ့3မမချောနော်မမချောရေပြပေးမယ်ဒီမှာကြီးကြီးမမဒီဟာဆိုရင်လေလှတာမှလေဒါနားမှမဝေ့ရတဲ့ဝတ်လိုက်လို့ရှင်လုံးဝဒါလေးကထက်ထဲလေးဖြစ်တယ်နော်မမလက်ထဲမှမလို့ဒီမှာဒီမှာအနီးကပ်ကိုတေချာပြပေးမယ်မမတို့နော်တေချာရှင်းရှင်းလင်းလင်းမမြင်ရရပြောဒီမှာစိန်ရဲ့အရေအတွေ့ကိုကြည့်ကြည့်လိုက်မမတို့လုံးဝအတန့်နော်စိန်ရအတန့်နော်မမတို့စိန်အတန့်လုံးဝအနာမပါတဲ့စိန်အတန့်ပဲတုံးပေးတယ်ပြည့်စုံရှင်မှာလုံးဝဘာမှအဲ့လိုမျိုးဟိုoff white တွေပါညာအဲ့လိုမျိုးတွေလုံးဝတုံးထားမျိုးမရှိဘူးဒီမှာရွှေကိုလည်းကြည့်ကြည့်လိုက်မမတို့နောက်ပိတ်ဆိုလို့ရှိရင်လည်းမမတို့ကိုလုံးဝခိုထားတာမျိုးမရှိဘူးရွှေထူထူလေးလောက်ထားပေးတယ်မမတို့ daily wear မလားဘလို့ပဲဝဝကိုမတို့ကအဆင်ပြေမဲ့အနေထားဖြစ်အောင်လုပ်ထားပေးတယ်မူရင်းစေးသူက56သိန်းနဲ့9052ခွဲတဲ့နဲ့ယူ number 1 56952525နဲ့ယူဒီနေ့နော်56900ကို52,500နဲ့ရမယ် number 1 number 1 number 3က123 number 3ကဒီဟာလေး number 3ဒီနောက် site ကလေးနဲ့ဒီနေ့ site ကတိတ်မကွာအောင်နော်ဒါလေးကတော့နည်းနည်းပိုကြီးရထင်တယ်ဒီလားဒါလေးကပိုကြီးရထင်တယ်ဒါလေးကကြတော့85,900number 3က85,900 number 3ဆိုလဲပြရိုင်မယ်ဒီမှာကြည့်ကြည့်နော်လောက်ထားတဲ့ပုံစံလေးကိုအနောက် OR စတေချာပြပေးမယ်ဒီမှာစိန်ရစအနီးကတေချာပြပေးမယ်ဒီမှာစိန်ကိုကြည့်ကြည့်လားအလဲစိန်မွေးရင်ဆိုလို့ရှိရင် site အကြီးဘေးမှာပတ်ထားတာလဲအကုန်လုံး site အကြီးအထွေးထဲမှာမြုပ်ပြီးတော့လောက်ထားတာနော် site မီလို့စွန်ငုတ်တွေပါစိန်ကျွတ်မာတွေပါလုံးဝပူစရာမလိုတဲ့ design မျိုးဝင်လိုက်လို့ရှိလို့ရှိရင်ဒါလေးကကြတော့လေတပွင်ထဲဟိုမှာရတိကိုက်အကြီးဝတ်ထားတဲ့အဟန့်အနေထားမျိုးရမယ့်ပုံစံလေးကြောက်ခွက်ကတော့လေလူကြီးမေးလဲကြိုက်တယ်လူငယ်မေးလဲကြိုက်တယ်သူကတော့လေ85,900မြေနေနေ68,500နဲ့ထားပေးမှာနော်85,900ကို68,500နဲ့ထားပေးမှာ85,900ကို68,500နဲ့ဒီနေ့ထားပေးမှာပါရှင်ဒီမှာကြည့်ကြည့်စိန်ရုံနော်နံပါတ်1နဲ့နံပါတ်3လေးဈေးပြောပေးလိုက်ပြီနံပါတ်2လေးလည်းလှလို့တခါရေးပြောပေးမယ်နံပါတ်2လေးဒါအစ်စ်လေးဒီဇိုင်းဒါလေးကအစ်စ်ထွက်တာလေး52,600မူရင်းစေး52,600ကိုဒီနေ့ shop ပေးမယ်သူလဲတပွင့်နဲ့ပုံစံမျိုးလေးမမတို့တခြားသောဒီဇိုင်းလေးကြီးကျင်တာလေးရှိလို့ရှင်ပြောပေးလို့ရတယ်နော်တခြားသောဒီဇိုင်းလေးကြီးကျင်တာလေးရှင်ပြောပေးလို့ရတယ်ဒီမှာကြည့်ကြည့်ဒါကကြတော့ number 2မမတို့စီရွှေစုရင်ဘလားဆဆုလို့ရလဲမရွှေစုတာကကြတော့တယ်လေဟိုလိုရွှေစုတဲ့ဟာတို့ဘာလို့အဲ့လိုမျိုးလောက်ထားပြတီးတန်းတော့မရှိဘူးရွှေထယ်လေးတွေဆိုလို့ရှင်မင်းတို့ဒီမှာရှိတာက15ပေးရရှိမယ်16ပေးရရှိမယ် 80k ရှိမယ်စိန်တယ်ရှိမယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်15ပေးရ16ပေးရဆို16ပေးရဆိုလို့ရှင်လဲရှိတာကကြတော့မင်းတို့စီမာကကြတော့ဟိုလိုမျိုးပေါ့အဲလက်ခပါတယ်ပေါ့နော် 3D မိုလောင်းထည့်လေးတွေရှိမယ်နော်အဲ့ဒါလေးတွေကကြတော့ရွှေလုံးလေးတွေဖြူရှူးလေးတွေဆိုလို့ရှင်လဲ2-3 သိန်းဝင်းကျင်လောက်လေးကနေစပြီးတော့ရှိမယ်နော်ဒါလေးက52,649တဲ့နဲ့ရမယ်52,649တဲ့နဲ့ရမယ်52,649တဲ့နဲ့ရမယ်
56649ရမယ်အပြင်မှာမင်းတို့စိုင်းမှာပရိုမိုးရှင်းမပေးထားသေးဘူးเนาะစိုင်းမှာပရိုမိုးရှင်းမပေးထားသေးဘူးအဲ့ဒါကိုမှာမင်းတို့ဒါ
38ထိုင်နေอยู่32သိန်း4000 38ထိုင်နေอยู่ number 1 number 2 number 3ရှိတယ်1 2 3ခရံဆွဲမိထားတာလေးเนาะခရံဆွဲမိထားတာလေး1 2 3ရှိမယ်ထပ်ပြပေးဦးမယ်เนาะဒါကလောလောဆယ်3မျိုးရှိမယ်ဘယ်ဟာလေးကြိုက်လဲပြန်ပြောပေး1 2 3ဆိုပြီးတော့ပြထားပေးတယ်ပြီးရင်နောက်တစ်မျိုးပြရင်မယ်44ရှစ်မှာ44ရှစ်ဒီမှာဒါလေးကအသေးပုံလေးထဲထဲလေးဝှစ်ချင်နေဆိုရင်တော့ဒီမှာကြောက်ကလေးကလည်းအသေးပုံလေးနော်ဒီမှာကြောက်ကလေးကလည်းအသေးပုံလေးစိန်ယုံလည်းအသေးပုံလေးပတ်ထားပေးရ44သိန်းထဲမှာ8000 44သိန်းထဲမှာ8000ကို42အတိနဲ့ပဲယူ42အတိနဲ့ပဲယူဒါလေးက42အတိနဲ့ပဲယူအသေးလေးအသေးလေးက42အတိပါအသေးလေးဟော42အတိနဲ့ပဲယူပါ42အတိနဲ့ပဲယူပါလက်စွပ်လေးတွေပြပေးအောင်မယ်နော်လက်စွပ်လေးတွေပြပေးမယ်ဆိုတာကလက်စွပ်ကလေးဒါ TikTok မှာဆိုလို့ရှင်အရန်အမေးများနေပုံစံလေးတွေပါတယ်ဒီမှာလက်စွပ်လေးတွေလက်စွပ်လေးတွေလက်စွပ်လေးတွေကဲဒီမှာလက်စွပ်တွေလက်စွပ်တွေဒီမှာလမဟာလေးကနေစပြောပေးမယ်18သိန်းနဲ့5000ပဲရှိမယ်လမဟာလေးအသေးလေးနှစ်ခုထိတ်ချင်းဆိုင်ထားတဲ့ပုံစံလေးเนาะဒါလေးဆိုရင်18သိန်းနဲ့5000 18သိန်းနဲ့5000ကိုရှော့ပေးမယ်ဟမ်ရှိတော့စူရင်ကျော်ရွှေရှင်များရှိတယ်လားဒါလေးက18သိန်းနဲ့5000နံပါတ်1 18သိန်းနဲ့5000ဒါလေးကနံပါတ်2နံပါတ်2ကခုနကကွက်နှက်ကလေးနဲ့တွဲဝင်လှတယ်စိန်လုံးစီအကြီးတွေကြီးပဲဒီမှာလုံးဝလက်နေရပဲလုံးဝလက်နေရပဲဘေးစိန်နှမ်းမှာပါတယ်ဘေးစိန်နှမ်းမှာပါတယ်သူက38000ပဲပါတယ်တမိရေတဲ့ဆောင်းမမရေဟွာလေးမင်းတို့15ပဲရေတို့16ပဲရေတို့တခြားသောပစ္စည်းလေးမေးချင်တယ်ဆိုရင်လေ Viber နံပါတ်လေးပင်ထောက်ထားပေးပါတယ်ရှင် Viber နံပါတ်လေးကကြတော့39948411111လေးကိုလာခဲ့ပေးပါနော်ဒီမှာဒါလေးက30ဆူဆုံလေးပဲရှိတယ်30နဲ့မှာ5000ဒါလေးက30နဲ့5000နံပါတ်2 30နဲ့5000နံပါတ်3နံပါတ်3လေးကကြတော့နံပါတ်3လေးက29သိန်းနဲ့3000နံပါတ်3လေးက29သိန်းနဲ့3000နံပါတ်3လေးက29သိန်း3000နံပါတ်4လေးကလေလူငယ်ဆဆန်လေးနဲ့တော်တော်လေးလာတယ်တက်ဆက်စာထွက်တာလေးလက်စွပ်လေးပဲကျန်တော့ဒီမှာကြည့်ကြည့်တော်တော်လာတယ်ဒါလေးက24000လားဒါလေး24000ပဲရှိတော့မတိကြမှာဆိုလို့တော့နှစ်ခါထပ်မေးရတယ်လှလုံးလို့เนาะ24000ပဲရှိရဒီဟာလေးကလေ24000အကုန်ကြိုက်တယ်ဝယ်ပေးပါမင်းဝယ်ပေးချင်တာဗောကိုမမတွေမလေးနေ ထိုင်းထီထိုးထိုင်းထီထိုးလာအောင်မယ်ထိုင်းထီပေါက်လို့ရှိရင်ဝယ်ပေးမယ်ကိုမတွေเนาะဒီမှာ24000မလျှော့ရသေးဘူးရှော့ပြီးသားဆိုရင်ဘယ်လောက်ရမလဲမှာ24000က24000လေးရှော့ပြီးစေးလေးပြောပေးမယ်ဒီမှာကြည့်လူငယ်ဆဆန်လေးတော်တော်လေးလာတယ်ဒီမှာကြည့်အဝိုင်းလေးချိန်နကလေးပြပေးပါလားတဲ့ချိန်နကလေးပြပေးမယ်ချိန်နကတ်တွေရှိရဲ့ချိန်နကတ်တွေရှိရဲ့ပြပေးမယ်ချိန်ဦးမစိန်လုံးကြီးကြီး24000ချိန်နကတ်ကူမစိန်ဆိုင်ကြီးကြီးလေးရနေရှင်ကဲ19800ကဲဒီမှာကြည့်စိန်လက်စုပ်ကူမစိန်တလိုမျိုးများများလေးကို19800စိန်အတန့်အောင်မမတို့19800ပဲကြမယ်လုံးဝဒီမှာကွင်းရိုးကြည့်အောင်မလားဒီမှာမမတို့နော်အဲ့လိုမျိုး19800ဒါလေးဒါလေးက19သိန်းနဲ့8000ပါရှင်19သိန်းနဲ့8000ပါပောက်ပါစေတယ်မမထိုင်းထီထိုးထိုးမယ်ထိုင်းထီထိုးပြီးတော့မှထီပောက်လို့ရှင်ယောက်ျားတင်တောင်းမယ်ပြီးရင်ကိုမတွေဝယ်ပေးမယ်ကဲချင်းနကက်ပြပေးမယ်ချင်းနကက်မေးထားတာချင်းနကက်ကိုဒီမှာချင်းနကက်အသေးတရံရှိသေးတယ်ထင်တယ်နော်ဒါနည်းနည်းဆိုက်အလက်ဒီမှာလုံးဝလေဘေးပောင်ပါညာပါမမပါဘူးစုံငုံလေးတွေနဲ့ပဲစိန်သားကြီးပဲတီးတောင်းဒီလိုဖွေးလက်နေအောင်လှုပ်ထားတာเนาะဖွေးလက်ပြီးစိန်ဆိုင်အကြီးနဲ့လှုပ်ထားတာလှချက်ကเนาะဒါ52သိန်း52သိန်းဒီမှာပစ္စည်းကောင်းကောင်းမဝှစ်ချင်လဲဆို52သိန်းဒါလေးရှိရယ်မှဒါလေးရှော့ပေးပါအောင်52သိန်းကဘလောက်လေးရောင်းလဲဒီမှာကြည့်စိန်ရိုတေချာပြချင်တာမမတို့เนาะစိန်ရိုဒီလိုတေချာပြပေးတာကြည်ရှင်းမြို့လေအဲ့လိုမျိုးလှတာအဲ့လိုမျိုးလှတာဒီမှာ52သိန်းမတော်ဆိုရင်တော့ထီပေါက်တာအကုန်တင်တောင်းပါเนาะအကုန်တင်တောင်းပါ49500ဒီဟာကြာရင်49500ဒီထက်နည်းနည်းစိုက်သေးရလေးရှုံမထင်လဲနည်းနည်းစိုက်သေးရလေးရှုံမထင်လဲအခုနဒါလေးကဘယ်လောက်ကြာလဲမသိဘူးဒါလေးလည်းလှတယ်ခြေတော့မဟုတ်သူလည်း50ကျော်ပဲ56500ဤเนาะဒါက56500အဲခြေဦးမလေးခြေတော့မဟုတ်သူကကြာတော့ဒီလိုစัจจပုံလေးလောက်ထားတာခြေလိုမျိုးစัจจပုံလေးလောက်ထားတာသူကတော့စိန်လုံး
ปูจีเอลูเทียร์ตัวจะรูปูเทเรลูเทียร์แต่ดีกว่าง่าเสียช้าดีกว่าง่าเสียช้าง่าตองเอาเดี๋ยวง่าเสียช้าง่าตองท้าง่าเสียเน้นหน้าตีสิ่งเนี่ยยากเลยกูมาเลยเนาะยากยากไปเลยยากยากไปไหมเนาะยากไปไหมไอ้ที่กี่จูยากไปบ้างล่ะที่กี่จูกันเลยไอ้ที่กี่จูอ๋อมาฮันนี่ไอ้ที่กี่จูอะไรบอลลูมิวเลยจูรู้จริงๆนั่นละสวัสดีป้าจูจริงๆนั่นละบอลลูเรียจริงๆเลยเดี๋ยวจะพิบไปบ้างล่ะมาม่าเนาะเชลี่อะมาตัวว่าบาลีแม่ลีเขาเดี๋ยวพ่อยาวาลูมีมาจุยไล่ลูกเจมโจทาร์เลยเนาะเจมโจบีเนาะมาวาลีจ้าบีเมจูลี่ยามาม่าสวัสดีมาป้าลูจันละสวัสดีจุยยาป้าวิตาลูจันละบาลูเรียลูจันเลยเชลี่พิบเนาะไอ้ที่กี่จูเลยอันยาชิออลีอันยาชิออลีจ้าบีเมเนาะขนาดนี้เนาะเชียจ้ารอได้ใส่ตีเนาะมาที่จะตีเนี่ยจะใส่สีเดียทีเนาะเชียลีเชียลีลีเซจอละต้องเซจอละจะใส่สีเดียทีเนาะแม่บอกว่าเลยมาม่าแม่บอกเลยเนาะอะไรจีเอ็มยาเลยยายหูเรามาลีหูชงลีเนี่ยลีเชชงลีเชชงชงลีเนี่ยหาสีเดียมาแต่ไม่มาแน่เลยดีอาลีอาจารอเลยดีอาลีอาเลยลีที่ละเชลูมิวเวมายูมาซันเวโรนี่นี่เวโรวูเวมายูเรปองซันลีเนาะต้องสั่นนะเต็งกวยเวชีเดียลีอาสวัสดีปาราลีพี่อาวีโอเคมามาพี่อาวีเมย์เนาะมามาพี่อาวีเมย์สวัสดีปาราลีกูสวัสดีปาราลีพี่อาวีเมย์ช่างไลน์บีเนจูเอช่างไลน์บีโอ้ดีลีร่างลีพี่อาวีเนาะลีรังลีเจ้าเจนี่ชื่อเสียลีลีรังลีหลานน้องลูกที่มาทาลีอะไรต้องเสียจ่อลีต้องเสียจ่อลีพี่อะไรที่มาลีรังลีอัติทัตตาลีรังลีอัติทัตตาลีขนาดลีรังลีลีรังลีอัติทัตตาลีหลานลูกที่มาลีรังลีเซียงลีรังลีที่มาเล่าทาลีทาลีเลยอัติทัตเนาะที่มาจีจีเซียงหลงว่าใส่จีจีลีดีเนี่ยลีลีลีเล่าทาไปอะทาลีมาอะคุณอะคุณน่าจะเฉลี่ยจ้ารอเฉลี่ยจ้ารอเลยเฉลี่ยดีมั้งอาเซจ๊อนักคุณรอด้าอาเซนี่ด้าลี่อาเซเช่าจ๊อบะดีอาลี่อาต้องเซนี่เชื่อมาหกบุตรอาจ้ารอยูเอฟเอปงจันมิวลี่จ้ากว่าบ่สัจจะปงนี่ลูกท่าละต้องเซนน่ะตีเนี่ยอาตองไม่เชื่อไม่ชอบยาติวต้องเซนน่ะตีเนี่ยอาตองไม่เชื่อบาร์เอ็มมารู้ยี่ไม่ชอบยาติบ่าวเช่นชอบปีบาเม่ใจเดือดส่วนยิ่งเบาบาเช่นชอบปีบาเม่เช่นทีละส่วนลีไม่ใจจ้าละสกูตีเนี่ยชะตองลีสกูดิ้งเขาจะสกูดิ้งเนี่ยชุดตองสกูดิ้งเนี่ยชุดตองไหมแล้วได้จริงๆเจ๊บ้ามามาปูเนาะจริงๆเจ๊กงลุงเปลี่ยนลูกบีไหมแล้วได้จริงๆเจ๊บ้ามาทับบีจามลูกฟรีลูกบีไหมใส่ยาไอส่วนเนาะไม่ยาวบ่เนาะจะใส่นะใส่ตัวเราต้องใส่เราที่เรายามไหมไอ้ถ้ามาจีว่าเราตีตัวเราไม่รู้สูตรเช่นไอ้ถ้าปูพี่ว่ามาจริงจริงนะสูตรเช่นยาเราไอ้ที่ปงเสดุกยาลูกบีไหมลูกจริงเนี่ยละได้เลยเนี่ยจ้าจริงเลยนับไปลีรอบยามอยู่สองบีบาเช่นเนาะที่ยาลูกว่าเราเปลี่ยนไปไหมส่วนนี้นับอ๋อคุณน่ะเลสุลีดีดีมั้ยเลสุคลีดีมั้ยเจนี่แทบยาบีมั้ยเลสุคลีเจนี่แทบยาบีมั้ยดีมั้ยเชลีมีท่าอะไรอยู่จ่อเปียวมาจ่าไหลโลเนาะเชยอะลูลีดีสิมั้ยอะลูลีดีสิมั้ยเชตีอะไอ้แทตีอะไม่ရှိတော့อูกုံนัวรากုံนัวราပါရှင်ดีมั้ยติ๊ดต่อมาลียังอเมียมาပြီးတော့มาอยังไจ่နေจ่าเรปုံซันลีถ้าโหบะสายาดีไซน์นี่นักแกบะหลอกเลยมะม่าโมอยู่อะมะม่าเบนักแกเลยရှင်เบนักแกเลยရှင်มะม่าดีอาลีอาต้องเสียจ่อว่ามะม่าเย่ดาลีอาต้องเสียจ่อต้องสักเนี่ยมะม่าโมอยู่ว่าลำดีต้องสักหน้าเต็งกว่าเบสิบาเดดาลีอาต้องสักหน้าเต็งเนี่ยงาตองมาต้องสักหน้าเต็งเนี่ยงาตองชอบไปไหมมาต้องสักหน้าเต็งงาตองต้องสักหน้าเต็งเนี่ยงาตองต้องสักหน้าเต็งเนี่ยงาตองกูต้องสักหน้าเต็งเนี่ยงาตองกูต้องสักเนี่ยอยู่ต้องสักหน้าเต็งงาตองต้องสักเนี่ยอยู่บ้าดีมาเนาะดีมาต้องสักหน้าเต็งงาตองต้องสักเนี่ยอยู่บ้าทุทุแท้แท้ลีเนี่ยมาหมาโรเนาะช่วยทุทุลีเนี่ยเดลี่วุลุอัศเซมีเลยเนาะยังไม่จียังไม่เตียวถ้าตัวถ้าเราไปนี่ไปทางวุ้มเอ็นโซลูชันเลยหมาโรแต่ดาอันยังตีนี่เลยนี่ทำอยู่เราไม่เข้าบูจิจิลีวุลุยาเลยจิจิลีวุลุยาเลยจิจิลีวุลุยาเลยดีมานี่สิแบงบงลีนี่สิแบงมงลีนี่สิแบงมงลีส่วนยินตัวงาซังงาเต็งตรงนั้นไม่ใช่ตัวอะไรแท้แท้จ้าจ้าลีวิชเนี่ยดูดิจูจีเลยเนาะไซส์จีเลยไซส์จีบาร์เลยตัวจ้าอะไรมีอาสวยดีเปล่าเลยเดี๋ยวมามีอาสวยดีเขาเจอคุณน่ะมีอาไม่เนี่ยเนาะที่มามีอาอุตาลีอ่ะตัดสั่นเลยโคลัมเบียมีอาเนาะอุตาลีโซลูชันไม่รู้ไซมาโซลูชันอุ้งจ้าเลยเดี๋ยวป้อนนักเรียนเลยเปล่าชอบไปไม่เลยเดี๋ยวที่อะไรอุบยอรามาแต่ไม่มามีเลยชอบไปไหมชอบไปไหมมาเปล่าชอบเรียดีเลยชอบไปเปล่าชอบไปไหมมาเปลี่ยนจ้าไปไหมเนาะคุณอาไม่เนี่ยหัวลี
那么朱莉拉么的月表留没他天天弄没得车间表没谁的得车间表没那么压力也表没压力也找着的嘛所以的地刚里所以他里也嘛都还留吧那帮我的那困难生的是压力的人的那里都也话过来的压力里面的他们没有变没有小病没他里所以困难生的是困难生的是等困难生的是等我不老样，困难生的是对我不老样嘛嘞，小辈把妹，你阿里阿把你说，困难生的那样嘛，困难生是过困难生的那样嘛，困难生是过困难生的那样嘛喏，困难生是过困难生的那样嘛哇，困难生是过困难生的那样嘛哇，我如早一对生意对事业，没别无所谓，再得钱嘛，再得路拉表路亚的，阿妈看的阿路牛喏，对嘛，阿困难家辈也好，真来太大嘞，真来别家辈没喏。啊，困难他打出来搞你那么久，得里他好表了啦。底下六表了那么久，不他妈让我家里还不老小我们来耍他里啦。他里啊，阿生那等于那超当，他里啊，阿生那等于那超当，阿生那等于超当嘛不老样了，阿生那超。阿生那超五二十股。二十股那比他嘞，阿生那超当，阿拉龙啊，阿爹妈没少比嘞是，来是一桌地当少他比呀，他里啊，他里是六千，阿生那。阿生的超档，阿生的超档，我二十股那位有，好的呢。哥哥妈比小米嘛，就了二十股那位有，阿生的超档二十股那位有，对吗？好了，大理好了，大理好了，么就妈妈说了，明年里是啥今年那个地啊里，啊明年表啥么路，那个地明年表啥路，他说龙啊，生龙子嘞，阿鸡。阿嘞，生意路线嘞，就生意的嘛，就只找些米咯，滴咯没有啦。比如滴，我看哦，水阳么在乎说路线嘞嘞，票票没有压嘞。哦，蛮好过的，有车嘞，哦，有车他哩。对比对比，阿些交警都好点，他哩嘞的嘛，嘛只，龙华只五票，哎呀啦，阿生的嘛，阿生的下不老少那边，阿生的来着他比较好点的，他哩有小开呢。阿生的股不老差，被买嘞。阿生的地多，哦对，阿生的地，阿生的地我们小辈也得好点，小辈没得嘛子，爸妈妈包，生意呗，孙公那边够他了喏，生意呗，孙公那边够他了，小辈没得嘛子用，生意哪有哩，拉来点嗦，阿爹妈的给妈妈入库抽不拉是阿没，你嘛子，二十是那边有，阿生的股二十是那边有，好嘛，阿生的股二十好了，阿老能有啊，二十是那边有。阿老党喏，阿老党，对吗？我话伢子，伢子那个二十是那边有吧？伢子那等于二十是等于那边有吧？行，我话如果生意嘞，生意是那是路线嘞嘞，没弄到 time city 上嘛是路线嘞 ，time test 上嘞，我话如果地产的卡嘞，这不年是比较贵嘞，全新 city 边要的是路线喏，阿爸嘛是路线，是车透露下嘞，是距离吧，他那边喏。喏，你不嘞？阿生那等于二十固定的有，挂个表演的谁的不是骗人的，谁的名比较嘛的，谁的啊？你这苦逼的苦逼的苦逼的苦表演表演的么了？嘛，车五百三的是嘞，啥？几里把他开的线表演没的啦？开的线表演没？没来的，一定是表演没的，谁来干的？给的嘛，啥子的是的，喏，第六名，伢那个不老来行，那哥伦比亚伢娃行，妈妈，哥伦比亚伢嘛，啥地方给娃比娃没，啥地方给臭皮大娃是的，妈妈有只卡的掉了伢娃的，妈妈只卡的啥地方给伢娃没，但里样伢是娃些，啊，可表扬个妈妈很满意 ，Time City 上里还掉皮大娃，哥也妈妈也，第六名的 Time City 上里掉皮大娃，但里样伢是，等伢是娃些。等我这把选米阿姐啊，你龙王 green sora 阿姨，龙王哪里多？哪里多？第一米阿沈阳里阿里，白为啥白着围呢？白为啥白 dress 呢？没说新疆里呢，哪位浦山呢？龙王浦山呢？喏，阿姐，没少要的，小贝没在喏，米阿里啊，这多哪啊呗？米阿里啊，对吗？车边米阿里呗，车库那阿生那等阿达里，阿生那等我雷生那固定那被他的，第就这样哈个咋着？对吗？嘞，阿婆，阿姐喏，生我狗不要嘛，他妈被那个你不要嘛，把他的包呢，就这样阿来阿下个，可能三十过当，他就这样可能三十过当，他还要了谁？龙王阿给姐，阿姐姐，阿姐姐嘛，阿姐姐，妈他不老了，他来管，管你，这卡也改不了。
第二是罗线来的龙王阿鸡中龙王阿鸡呗龙王阿鸡鸡呗是没别人阿来生的不用阿鸡呢对呀超市内过的对呀对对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 对生水就地心比较比巴的嘛生水就生水就多少的生水就生水就地心的生水就地比较比美比较比美是哇你哦水地里呢妈妈老哥里呢猪里呢追一路没有表达了然后生单就没有表达了妈妈不也不能没有理会这浪花里比较比美好高色点里来写呢哎你进来了那我们拜了哎你那不用帮忙的了那不用关系的对吗呢对吗他在说了这不用啊几年了不用啊几年哈所以那不用关系 47 数了卡在说李龙子生要李龙子啊来啊他说生李龙子呢比那车帮人里把他啊这边刚好可能啊在那等一下里他说了生下几年他得压着几种上车没他路车的一边但是比较别啊在于路亚的车流一路在于路亚边呢车有龙啊在于路亚车来说过可能车里车里的关系对来的来说哦他妈啊呀呀呀妈来说那对劲的妈来说来说搞了老老在三年内滴滴滴你的不呢第二年对路线呢第二年对呢多呗来说呢那看那晚上路径的路里亚没呢他又不比拉的他又特别路亚了他也塞现在是最后一步没了吗比如有没有但是我想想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 特别来路了呀没没有这样的多的多的话呢没有三样的比较嘛哎不过多的都那里不把家三样我没有特别来路呀人嘛现在家家了陪也多别没来说了多了多别的嘛也拉着拉着我没有洗的啊家家了陪也老呀没来说了家了我地家表路面里了洗的太阳我没有特别路呀你要不要找的太阳里了洗啦你要不要找这个话微信没话不嘞，这车走里的呢，就比较嘛老太的，所以今天专业把工人里的是没弄给的嘛，车里的呀，比较别来比车送点别来比的嘛，来说个那个的哦，再找一路呀的，比新竹里比较别没，新竹里比较别没，嘛的嘛，新竹里比较别没，新竹里比较别没嘛的嘛，到位了嘛，比较话来说也，新竹里，我把我买过，不是那阿爹你拉我呢，然后。对嘛哇，这里啊 ，FN 的里啊，我们，毕竟这里啊来一人拉娃的，这里啊来一人拉娃的，妈妈姨、妈妈姨们天天困难了，对嘛？这里啊叫做，巴嘞巴嘞巴克嘞，你咋办了？你咋办了？没得，阿拉没有留他，然后不要的嘛，这里是没，毕竟庙的呀，庙住的，庙住的，庙里边没庙里那些，庙住的那些嘛，家里面嘛，新住的。心里想你来写账呢困难你别迷他了你要光明你的话你的写他们三个是那些雷萨的一笔吧然后给吧一笔吧没他们别是要了你的三个人不住妈妈第二哈里你们住他们后妈来爬崩你一起来的才没记录呀的在你们对路第二哈里我觉得是路线来的才不要被办哦哇里马哈菜马哈内 shopping 妈妈 shopping center 阿妈是的我路没有的呀没地没靠得过ดูท้ายหลุดเยอะเลยค่ะยังมาขอเจ้ากูมาว่าดีมาเนี่ยเนี่ยสิงตรงแทะตรงแทะขนาดลีวันจูนัทแทะนัทแทะสิงนัทแทะปะทายค่ะเลยลีซ่าลีเตงอาตองทายามาว่ากูเล่นบีอาเนี่ยลีเนี่ยสิงลีอาดีมาดีลุมยูลีนัทแทะปะทาวาเร่โนจูลีเนี่ยจอยลีกูลีซ่าลีเตงเนี่ยมางาตองมาไม่ใช่ยาตีบาบูมาว่ายี่ชอบไปเมื่อเช้นราลีชิเม่ปีเอ็นทายาโรสิงมาบาบูเนี่ยจีตีแตงกูเล่นบีอาเนี่ยลีเซเนี่ยจะตองเนาะลีเซเนี่ยตาตาลีชิเม่เนาะเจ้าเทเลยดูดูไปเนาะอันเนี้ยเป็นอย่างมามาดูต้นนี้จอร์แดนเนี่ยอันเนี้ยยาวีเนาะต้นนี้จอร์แดนเนี่ยอันเนี้ยยาวีลงว่าไม่ชอบสิ่งเดียวเจ้าเทต้นนี้จอร์แดนเนี่ยลงว่าไม่ชอบมามาดูเนาะต้นนี้จอร์แดนเนี่ยลงว่าไม่ชอบเกิดมาท้าเราจะมีตัวลองลีเนี่ย
လောကဘိုးဆန်ဆန်လေးဝစ်ချင်ဒါမျိုးတွေကိုဒါဝစ်နော်ဒါမျိုးတွေကိုဝစ်မမတို့နော်ဘလို့ပြောရမလဲဘလို့ဝစ်စားနေမဆိုလေဘိုးဆန်ဆန်လေးနဲ့လိုက်တဲ့ပုံစံမျိုးလေးတွေရမယ်ဒီမှာဒါမျိုးလေးတွေဝစ်ဒီလိုမျိုးလေးရှိတယ်မြင်အောင်အဲ့လိုလေးရှိတယ်ပြီးရင်ဒီမှာအခုနအသေးပုံလေးအသေးပုံလေး44သိန်းကျော်ဒါလေးရကြတော့နော်မမတို့44သိန်းကျော်ဒါလေးရှိမယ်အဲ့လိုမျိုးလေးမကြိုက်ဘူးစိန်ကျိုးလေးပဲဝစ်ချင်တယ်ဆိုလို့ရှိရင်ဒါလေးတွေကိုဝစ်ပါမမရေဒီမှာပါစိန်လေးတွေကိုမလေးဟိုပပမြင့်မြင့်လေးဖန်စီဆန်ဆန်လေးဝတ်ချင်တယ်ဆိုလို့ရှိရင်ဒါလေးတွေဝတ်လို့ရရယ်နော်နံပါတ်1နံပါတ်2နံပါတ်3မမကြိုက်တာလေးကိုပြောရှော့ပေးမယ်ဒီကောင်လေးကမူရင်းစေးက22သိန်းနဲ့6000တမိရေတဲ့မနဲ့ဖြန်နဲ့ဆိုင်ခွဲမှာသွားကြည့်လိုက်မယ်နော်တဲ့ဟုတ်ကဲ့ပါရပါတယ်ရှင့်ထိုင်းရဆိုင်ခွဲမှာသွားကြည့်မှာထင်တယ်နော်တမိဟွာလေးမက်ဆန်ဂျာလေးကနေပြီးတော့မှဆိုင်လေးစာလေးတစ်ချက်ပို့ထားပေးမယ်နော်မက်ဆန်ဂျာကနေပြီးတော့မှဆိုင်လေးစာလေးတစ်ချက်ပို့ထားပေးလိုက်ပါမယ်ရှင့်နော်တော်ကြနေလို့ရှိရင်လေးဆိုင်လေးစာမတွေ့မှာဆိုလို့ပါနော်ဟောစကရင်ရှော့လေးရိုက်ထားပြီးတော့မှပုံလေးပြပြီးမေးလို့ရတယ်အကယ်၍မှဒီဘက်ကနေလမ်းမျောမှကျင်နေဆိုရင်လည်းတမိတစ်ချက်လေးပြန်ပြောပေးပါနော် Viber နံပါတ်လေးတမိပင်ထောက်ထားပေးပါရယ်3984411111ရဲ့ Viber လေးကနေပြီးတော့မှလည်းလာပြီးတော့မှမေးမြန်းလို့ရပါတယ်ရှင့်ဟောတိချင်တာလေးတွေပေါ့နော်လာပြီးတော့မေးလို့ရတယ်ရှင့်ဝယ်ယူအားပေးလို့ရပါတယ်ရှင့်ကဲဒီမှာဒါလေးက22သိန်းနဲ့6000ဒါလေးက18သိန်းနဲ့8000ဒါလေးက18သိန်းနဲ့8000ဒီဟာလေးကမလျှော့ရသေးတဲ့ဈေးတွေနော်အဲ့ဒါတွေက19သိန်းနဲ့2000 Affinity လေးဆို19သိန်းနဲ့2000ဒီမှာကြည့်အောင်လှလိုက်တာမှကျေးဇူးပါဟုတ်ကဲ့ပါမမကြီးကျေးဇူးများကြီးပါတယ်ခုလိုမျိုး live လေးကိုကြည့်ရှုပြီးတော့စိတ်ဝင်စားနေမင်းမြန်ပေးရနေတယ်ကိုမင်းတို့ဘက်ကနေပြီးတော့လေကျေးဇူးအများကြီးတင်ပါတယ်ရှင်နော်တွားရောက်ပြီးတော့မှကြည့်ရှုပြီးတော့မှအစင်ပြအောင်တခြားလေးပြပေးဖို့အတွက်ပြောပြပါမယ်ခုနကလေးမေးထားတာဒီမှာကြောက်ကလေးတွေနဲ့ကဒီလိုမျိုးလေးတွေရှိတယ်ကြောက်ကလေးတွေနဲ့ကကြတော့ဒါစိန်လုံးဝမပါဘူးတချို့ကျတော့စိန်ပါတာမကြိုက်ဘူးဖန်စီဆန်ဆန်ကြောက်ကလေးတွေပဲဝတ်ချင်တဲ့သူလေးတွေရှိတယ်အဲ့လိုမျိုးဆိုလို့ရှင်ကတော့ဒီလိုလေးတွေယူလို့ရတယ်36သိန်းနဲ့8000ဒါလေးဆို36သိန်းနဲ့8000ဒီဟာလေးဆိုရင်34သိန်း6000ဒါလေးဆို34သိန်းနဲ့6000ဒါလေးဆို36သိန်းနဲ့8000ပါရှင်ကြောက်လေးတွေကိုဒီမှာကြောက်ကူမှာအယောင်ဆောင်လေးလောက်ထားပေးတာအယောင်ဆောင်လေးလောက်ထားပေးတာပါဒီဟာလေးဆိုလို့ရှိရင်သူက citrine saline ပါဒါလေးဆိုလို့ရှိရင်ကတော့ပြောင်ကောင်းစိမ့်ဒါလေးကကတော့ blue topaz လား aquamarine လားဒါ blue topaz ဒါ aquamarine ဒါကတော့ခရမ်းဆွဲเนาะဒီဟာလေးနဲ့ color လေးနည်းနည်းမတူလို့ကိုယ့်အနေကိုမသေးခွဲဦးဖြစ်နေလို့ပြန်မေးရเนาะဒီမှာပါဒီမှာပါရှင့်ဒီလိုမျိုးရှိပါမယ်36သိန်းနဲ့8000ရယ်34သိန်းနဲ့မှ6000ရယ်ပါရှင်ဒီမှာပါရှင်ကြောက်ထည်လေးပဲဝစ်ချင်ရင်တော့ဒါလေးတွေဝစ်ပါပြီးတော့လေ GIE တွေကလည်းလေ GIE တွေကမှလိုချင်တယ်ဆိုလို့ရှင်လေ GIE တွေရှိတယ်เนาะ GIE တွေရှိတယ် GIE တွေလည်းပြပေးမယ်ဒါလေးလက်စွပ်ထည်အားမှလေပေါပေါပေါပါနေ့စဉ်ပဲဝစ်ဝစ်ထားသွားထားလာလောက်အနေထားလေးပဲဝစ်ဝစ်အဆင်ပြေစေမယ်ဈေးလည်းအရမ်းမများတော့20 30ပတ်ချာလေ20 30ဝင်းကျင်တဲ့ကောက်ကိုဒါလက်စွပ်လေးတွေဝစ်ပြထားပေးတာပြီးရင်ဒီမှာတန်ခွင်းလေးလည်းရှိတယ်သိလားတန်ခွင်းလေးကလေ28သိန်းနဲ့1000တန်ခွင်းလေးရိုးရိုးရှင်းရှင်းလေးတပွင့်စိန်လေးတွေနဲ့အဲ့လိုတွဲဝစ်လို့ရှင်လဲအရန်လာတယ်တခွင်းနဲ့အဲ့လိုမျိုးလက်ညိုးလေးလက်ခလဲလေးမှာဝစ်လဲလှတယ်ဒါတော့လက်တိုင်းမတော်လို့မင်းကတော့လှမနေဘူးပေါ့နော်ဒီမှာတန်ခွင်းလေးက28သိန်းနဲ့1000တန်ခွင်းလေးက28သိန်းနဲ့မှ1000တန်ခွင်းလေးဆိုရင်ဒီမှာကြီးချစ်စရာလေးရွှေထူထူလေးစိန်လောကကျိုးလေးပြန်ပြပါတဲ့စိန်လောကကျိုးလေးပြန်ပြမယ်နော်စိန်လောကကျိုးလေးကဒီမှာပါရှိတယ်မလားသုံးမျိုးပဲရှိရလားမရှိရအဖြူဟိုတပွင့်နဲ့တသေးလေးလည်းရှိသေးတယ်ဒီမှာနော်ဒါလေးတွေပါရှင်မမဆုမြတ်နိုးရေးမမဒီမှာပါဒါလေးတွေပါရှင်ဒါလေးတွေ affinity လေးရှိတယ်ဒါလေးကနေကြာပန်းလေးရှိတယ်ဒီမှာသုံးဆင့်တွဲလေးရှိတယ်သုံးဆင့်တွဲလေးက22သိန်းနဲ့6000ဒီဟာလေးက19သိန်းနဲ့2000မလျှော့ရသေးဘူးเนาะကိုရဲ့မမကြီးစိုက်တယ်ဆိုရင်တော့ short ပေးမှာเนาะမလျှော့ခိုင်းလဲ short ပေးမှာ19သိန်းနဲ့2000ဒါလေးက22သိန်း6000ဒါလေးက18သိန်းနဲ့800018သိန်းနဲ့8000မှာကြောက်ထည်တွေကမဟုတ်ဘူးစိန်ထည်တွေကဝစ်ချင်တယ်ဆိုရင်ဒါလေးတွေဝစ်ပါမမတို့เนาะပေါပပါလေးနဲ့ daily ဝစ်လို့လည်းရတယ်ဒီကျိုးလေးဆိုရင်အတိုး short ဆိုရင်ဒီနောက်ကခွင်းလေးတွေမှာပါသွားပြောဒီဟာလေးကသွားချိတ်လို့ရတဲ့အတွက်တိုးချင်တဲ့လောက်တိုးလို့ရတယ်အရှိဆုံးကတော့သူကဟွာလောက်ပဲရမယ်ထင်တယ်18လက်မပေါ့18လက်မ18လက်မလောက်ပဲရမယ်ဒီမှာတပွင့်နဲ့စိန်တပွင့်နဲ့ဒီလိုလေးတသေးလေးဒီတိုင်းလေးပဲပေါ့နော်ဝစ်ထားတဲ့ဆိုရင်လေးပဲဝစ်ချင်တော့73သိန်းကျော်လေးနဲ့ရမယ်73သိန်းနဲ့8000 73သိန်းနဲ့8000ဒါလေးကတော့စိန်တပွင့်နဲ့စိန်တပွင့်နဲ့အဖြူရောင်လေးမြုပ်ထားတာ73သိန်းနဲ့8000ပါရှင့်
73သိန်းနဲ့800ပါရှင်စိန်ထက်လေးတွေဟာအယောင်လဲကားတော့လေတနှစ်ကျော်ပြီဆိုတော့အရှုံးမရှိဘူးအလဲကတော့တမိုးမြင့်လဲဟာဘဲအချိန်ဘဲအခါဘဲကာလမှာပဲလဲလဲပါဆန့်တစ်ပြားမှမရှုံးပဲ 0% နဲ့အယောင်လဲ sorry လဲလို့ရပါတယ်ရှင်ရောင်းတာကတော့တနှစ်ကျော်တာနဲ့0ပါတနှစ်ကျော်တာနဲ့0ပါတနှစ်ကျော်တာနဲ့ရောင်းရင်0ပါရှင်လုံးဝမမလို့ဆရာပါဆန့်လုပ်ချင်လုံးဝမရှိပါဘူးတနှစ်ကျော်ပြီဆိုတော့ဒဲတိုင်းပြန်ပေးတယ်သိန်း90နဲ့ဝယ်သိန်း90တိုင်းပြန်ရမယ်60ဆို60 100ဆို100ဘယ်လောက်တန်မဲ့ဝယ်ဘောက်ချာရဲငွေမောက်အကုန်ပြန်ရမယ်နော်လဲရင်တော့အဲ့ဒီငွေမောက်တိုင်းပြန်မရပါဘူးပို့ရပါမယ်နော်လေနော်ဘောက်ချာတွေကငွေမောက်တိုင်းမဟုတ်ပဲပို့ရပါပဲမမတို့တစ်နှစ်ကျော်တာနဲ့ပို့ပြီးတော့မှာနော်တစ်နှစ်ကျော်ပြီဆိုတာနဲ့လဲပြီဆိုရင်1%ထပ်ပေါင်းပြီးပေးအောင်မှာနှစ်နှစ်ကျော်ရင်ပို့များမယ်နှစ်နှစ်ကျော်ပြီဆိုတာနဲ့ 2% ရမယ်3နှစ်ဆိုရင် 4% 4နှစ်ဆိုရင် 6% 5နှစ်ဆို 8% နှစ်ကျော်ဝယ်လေအမျက်မြများရလေဘိစိန်ဘရက်ကိုဒီမှာလူငယ်ဆဆန်လေးမှဝစ်ချင်ဒါလေးယူမြန်မာဆဆန်ဟိုလိုမျိုးပေါ့နော်ကနုတ်တွေနဲ့ပန်းတွေနဲ့အဲ့လိုမျိုးတွေမဝစ်ချင်ဒါလေးရှိမယ်ဟောင်ကောင်စတင်လေးပါ64သိန်းနဲ့2000ပဲရှိမယ်စိန်မွေအကြီးလေးတွေကိုလောက်ထားတာ64သိန်းနဲ့2000ကိုရှော့ပေးမယ်64သိန်း2000အောင်ဒါလေးလဲရှော့ပေးအောင်မယ်64သိန်းနဲ့2000ကိုရှော့ပေးအောင်မယ်နော်ဒါလေးလဲ58000နဲ့ရမယ်ဒါလေးက58000ပဲကြမယ်စိန်ကျိုးကိုနော်စိန်ပရက်ကျိုးကို58000ပဲကြမယ်ရှင်စိန်အည်သွေးကတော့ဟာလုံးဝစိတ်ပူစရာမလိုဘူး GHI အုပ်စုကမှမင်းတို့လုံးဝအနာအဆာမပါတဲ့အဖြူအသံတစ်မျိုးတည်းကိုပဲသုံးပေးပါတယ်ရှင်လုံးဝအနာမပါဘူးစိန်အသံသုံးပေးပါတယ်ရှင်နော်မမလူကြီးဒီမှာပါ50ကျော်ပါဒါလေးကကြတော့ပြင်မင်း GHI လေးတွေပြပေးမယ်နော် GHI လေးတွေ GHI လက်စွပ်လေးတွေပြပေးမယ်ကြည့်စင်တာရှိရင်မေးပေးနော်80k ကျိုးလေးခုနကမေးထားတယ်မှာ 80k ကျိုးလေးပြပေးအောင်မှာ 80k ကျိုးကလေအများကြီးရှိလို့ GI ရင်လက်စွပ်လေးတွေပြပေးအောင်မယ် GI ရင်တွေကဆိုလို့ရှိရင်လေမမတို့နော် GI ရင်ရကြတော့လေ GI ရင်သူ့ရဲ့ certificate ပါပြီးသား GI ရင်လေးစနံပါတ်ကားစာမမတို့ကိုဝယ်တဲ့အခါမှာတစ်ခါတည်းစစ်ပေးတယ်တပွင့်နဲ့ဥမာဒီမှာနော်အလဲတပွင့်ရ GI ရင် certificate နဲ့ဟာ GI certificate နဲ့ဆိုရင်မင်းတို့စီမှာ3လုံးစီးရနေစရှိမယ်နော်3လုံးစီးရနေစပြီးတော့ရှိပါမယ်ရှင်GI ရေအများကြီးပဲဒီမှာ GI စေယုံမလေးအမေရိက certificate ပါပြီးသားမှာဝစ်ချင်ပါတယ်ဆိုလို့ရှိရင်တော့ဒါလေးတွေကို UD ရစစ်ပေးတာအောင်မလိုချင်ဘူးเนาะ GI ရေမှ GI ရေမှဝစ်မယ်ဆိုရင်တော့ဒါတွေကိုဝစ်ချပလိုက်ဒီမှာ GI ရေတွေကိုရွေးစရာအများကြီးပဲလှလိုက်တာမှဒီမှာဒါလေးဆိုလို့ရှိရင်လေ3လုံးစီ3လုံးစီ0.33 3လုံးစီ3လုံးစီဆိုပေမဲ့သူ့ရဲ့အဟန့်လေးလုံးဝထယ်နေရောစင်ရည်သွေးရကြတော့သူကဘာတုံးထားလဲဆိုရင် eye color တုံးထားပေးတယ် 80k တဲ့ဘရက်ပုံလေးတွေပြက်တင်ပေးပါအောင်နဲ့ဘရက်ပုံလေးပြက်တင်ပေးပါမယ်ရှင်ဘရက်ပုံလေးတွေရှိပါတယ်နော်ဒီမှာဒါလေးဆိုလို့ရှိရင် GI စင်ကိုမှ GI စင်ကိုမှဒါလေးက3လုံးစီးလေးတုံးထားပေးတာပါဒီမှာနော်စင်ရဲ့ဒီမှာကြည့်ကြည့်လိုက်ဘလိုတော့လက်လဲဆိုတော့မီးဒါတော့မှပဲနော် time city မှာဒါ lighting တိတ်ပြီးတော့မကောင်းလို့เนาะမီးတွေပါတိတ်ပြီးတော့မထိုးထားလို့မလို့ဒီလောက်ဖြစ်နေရအပြင်မှာဆိုရင်ပြောမနေနဲ့ဘလိုတော့လှမလဲဒါလေးကတော့89သိန်းနဲ့3000ကိုသုံးလုံးပန်းမွင့်လေးပါလာတဲ့တဲ့မမစစ်စိတ်မြင့်ရေကိုသုံးလုံးပန်းမွင့်လေးတွေကကြတော့မြင့်လေးပင်းထောက်ထားတဲ့ Viber လေး3998111111လေးကိုလာခဲ့ပေးပါနော်မမ3998111111လေးကနေပြီးကိုမမအသေးစိတ်မေးမြန်းလို့ရပါတယ်ဒီနေ့ကကြတော့မြင်တာစိန်ထယ်လိုက်ဆိုတော့လေပန်းမွင့်လေးတွေကမပါခဲ့လို့ပါနော်ဒါလေးဆိုရင်90ကျော်သူကကြတော့ဘာဆိုင်သုံးထားပေးလဲဆိုရင်သူလဲ3လုံးစီ3လုံးစီကိုမှသူက eye color VS1 သုံးထားပေးရ color eye color ဖြစ်တဲ့အတွက်ကြောင့်မလို့သူက near colorless ဖြစ်တဲ့အတွက်လုံးဝအဖြူပါရှင်လုံးဝအဝါမဖောက်ဘူး eye color နော် eye color ပါရှင် eye color ပါရှင်မှဒါဆိုလို့ရှိရင်89သိန်း900ဒါ G color ဒါဆိုလို့ရှိရင်တော့ G color ဖြစ်သွားမယ်မမတို့ဒီမှာကြည့် GI ရင်ကတော့အများကြီးရှိတယ်မမတို့ပြီးတော့လေကိုကြိုက်တဲ့ပုံစံလေးတွေနဲ့ကိုယ့်ဟာကိုပုံစံဒီဇိုင်းရှာပြီးတော့မှလေစိန်ကိုမမတို့ကထားပါတော့ GI ကို eye color သုံးချင်တယ်ထားပါတော့ G color သုံးချင်တယ်ကြိုက်တဲ့ GHI ပေါ့နော်ကြိုက်တဲ့ color သုံးချင်တယ်မမတို့ color လေးရွေးပြီးတော့မှလေcolor လေးရွေးပြီးတော့မှလိုချင်တဲ့ပုံနဲ့ aura မှလေးရတယ်နှစ်ပတ်တော့ကြာမယ်နော်ဘလောက်လဲအမားတဲ့ဟုတ်ကဲ့ပါတဲ့ Viber မရလို့ပါတဲ့။အော်မမစစ်စစ်မြင်အဲ့ဒါဆိုလို့ရှိရင် Messenger လေးလာခဲ့ပေး။အခု live လွှင့်ပေးနေတဲ့ patient Messenger လေးလာခဲ့ပေးမမပြပေးမယ်လေနော်။အခု live လွှင့်ပေးနေတဲ့ Messenger လေးမှာမေးပေးပါရှင်။မမပန်းပွင့်လေးဆိုလို့ရှိရင်ပြပေးမယ်။လက်စွပ်ထရလိုချင်တာလား။ဒါမှမဟုတ်ရင်ဆွဲကြည့်ထရလိုချင်တာလား။တစ်ချက်ပြောပေးပါနော်။ဘလောက်လဲမားတဲ့။တိတ်လေးဘဲပုံမေးတာလဲရှင်။ဒီဟာလေးရကြတော့သူကဟိုဟာရှိမယ်။63သိန်းနဲ့4000ပါရှင်။ဒါလေးက63သိန်း4000။ဒီဟာလေးက89သိန်းနဲ့3000ပါရှင်။ဒါလေးက89သိန်း3000ဒီဟာလေးက89သိန်း3000ဒီဟာလေးကကြတော့63သိန်းနဲ့4000ပါရှင်
မာ GI ရေအများကြီးပဲရှိတယ်စိုက်တဲ့ပုံစံနဲ့လည်း order မှာလို့ရတယ်စိုက်တဲ့ပုံနဲ့လည်း order မှာလို့ရတယ်เนาะဒါလေးတွေကတော့မင်းတို့ loss လောက်ပြီးသား design လေးတွေဒီမှာဒီမှာဒါဆိုလို့ရှိရင်ဒီမှာကြည့်ဘလောက်လာလဲဒါဆိုရင်3မှတ်ไก่เนาะဘီနာလေးတွေမှာပါအဲ့လိုမျိုးလောက်ထားပေးရဘီနာလေးတွေမှာပါလေစိန်ပါတာเนาะဘီနာလေးဟုတ်တယ်တော့ဒီဘီနာတွေမှာပါစိန်တက်ထားပေးရလှလိုက်တာကြည့်ပါ3မှတ်ไก่เนาะဒါကတော့စိန်က3မှတ်ไก่ပါပြီးရင်ဒီမှာဒီလိုမျိုးထထယ်လေးတွေလည်းရှိမယ်ဒီကောင်ကဘလောက်လဲမသိဘူး180ကျော်ပဲရှိဒီက283သိန်းနဲ့900ဒါဆိုင်အကြီးဒါဆိုင်အသေးဒါလည်းကြီးရရင်ပဲနှစ်ခုလုံးဒီဟာဆိုလို့ရှိရင်ဒါဆိုအလဲစိန်က3မှတ်ไก่ကိုသုံးထားပေးတယ်အလဲစိန်ကကြတော့ကြီးရရင်ကို3မှတ်ပါကာလာကအိုင်ကာလာပါသူလည်းအိုင်ကာလာဖြစ်တဲ့အတွက်လုံးဝဖြူခွေးဖြူခွေးတန့်စင်သောဖြူခွေးတန့်စင်သောဒီဟာဆိုရင်လေငါးမှုထင်နေတာဟုတ်တာဗော 0.45 ငါးမှုအပြည့်190နဲ့3000ပဲရှိရဒါလေးဆိုရင်190နဲ့3000မမတို့အခုဗောနော်ကိုက80တန်လေးဝယ်ထားတယ်80တန်လေးဝယ်ထားတယ်နောက်တော့မှ100ကျော်နဲ့ကျန်လဲမယ်အလဲ0ပဲမရှုံးလဲလို့ရတယ်နော်ဘယ်နှခါပဲလဲလဲဘယ်နှကြိမ်ပဲလဲလဲတစ်လားတစ်ခါပဲလဲလဲတစ်ပတ်တစ်ခါပဲလဲလဲဘလို့လဲလဲသူ့ထက်1000များ2000များမမတို့ 0% အရှုံးမရှိဘဲနဲ့လဲလို့ရပါတယ်ရှင်နော်တကယ်အောင်လို့ရှင်လဲခုနပြောသလိုတစ်နှစ်ကျော်ပြီဆိုတာနဲ့လုံးဝဘာမှပါဆက်ရှုံးခြင်းမရှိတော့ဘဲနဲ့မှာအဲလဲမယ်ဆိုလို့ရှင် 1% အမြတ်ထပ်ပြောရမယ်ရောင်းမယ်ဆိုလို့ရှင်ရင်ကကြတော့ဒေတိုင်းပြန်ပြောမှရမှာပါရှင်ပြီးရင်လေစိန်ယုံမလေးမြင်နေကြပုံစံနဲ့အဝိုင်းနဲ့မွေးချင်တော့ဆိုလို့ရှင်ဒီမှာအမေရိကန်များကွက်သွေးထားတာစိန်ယုံနော်စိန်ယုံများကွက်သွေးထားတာပါစိန်ယုံမဒီမှာပုံမှန်မြင်နေကြပုံစံမျိုးတွေကမွေးချင်သူများထက်ထူးမှဝစ်ချင်နေဆိုရင်ဒီလိုတွဲဝစ်ဒီလိုဝစ်တာသူကတော့ဒီလိုဝစ်တာကိုကတော့ဟို sorry ဒီမှာเนาะဒီလိုဝစ်တာလက်ထက်လက်စွပ်တို့ဆစ်ဆက်လက်စွပ်တို့ပုံစံမျိုးပါဒီလိုမျိုးလေးတွဲဝစ်တဲ့ဟာမျိုးလေးเนาะလက်တိုင်းကတော့ကိုနဲ့တော့မနေဘူးပေါ့เนาะဒီလိုမျိုးလေးတွဲဝစ်တာဆစ်စရာလေးဒီဟာလေးကကြတော့လေမြကွက်သွေးထားတာ American နဲ့သွေးထားတဲ့ဟာလေးပါ136သိန်း1000ဒါလေးဆိုရင်အဲ့လိုမျိုးမကြိုက်ဘူးတန်းငွေရိုးရိုးတွေရပဲဈေးရမများတာအသုံးချင်တော့ဒါလေးပါဒါလေးကတော့28သိန်း1000ပါရှင်ဒါလေးကတော့28သိန်းနဲ့1000ပါရှင်ဒါလေးကတော့28သိန်းနဲ့1000ပဲကြပါတယ်ဒါလေးကတော့28သိန်းနဲ့1000ပါချိမနည်းနည်းထည့်တာလေးဒါလေးပြပြမယ်ဒါလေးဆိုလို့ရှိရင်လေ TikTok မှာအရန်မင်းနေတဲ့ပုံစံလေး38သိန်း1000နဲ့ထထလေးဝေ့ရမယ်အလဲစိန်ဆိုလို့ရှိရင်လေဒါလေးဆိုရင်ရွဲပြောက်လေးကိုမှကြီးကြီးလေးတွေပဲလှုပ်ထားပေးတာအရင်ဈေးရည်နဲ့မလို့ဒီလောက်ဈေးနဲ့ရတာအရန်တန်တယ်အရင်တော့ဈေးတွေဒါတွေဒီမှာဒီလိုတွေတွဲဝစ်လိုက်လို့ရတယ်အလဲရွဲပြောက်လေးတွေအလဲရွဲပြောက်လေးတွေအလဲရွဲပြောက်လေးလိုတွဲဝစ်လိုက်လို့ရတယ်နော်ဒီပုံလေးဆို22သိန်းနဲ့6000ပဲရှိမယ်ကျိုးရောဆွဲသီးရောတွဲရပါပြီသားတီးတန့်ထပ်ပြောမှစဉ်းစားစရာမလိုဘူးဝစ်လို့ရတယ်ဒီမှာเนาะဒီလိုမျိုးလေးတွေဝတ်လို့ရတယ်နဂတ်ကလေးပါရှိရယ်နဂတ်ကလေးနဲ့ပါအဲ့လိုမျိုးလေးတက်ဆက်စာလေးဝတ်လို့ရပါတယ်ဒါလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်ပြီးရင်ဒီမှာတပွင့်တဲ့ပုံစံမျိုးကိုဟောင်ကောင်စတင်ပုံစံမျိုးလုပ်ထားတာအမဲတော့ဒါလေးကရွဲပြောက်လုပ်ထားတာဒါပေမဲ့ကြည့်လိုက်လို့ရှိရင်အဲသူစိန်တပွင့်တဲ့လေးအိုးမြင့်မြင့်လေးဝတ်ထားတဲ့ပုံစံလေးဖြစ်နေမှာဒီလိုလေးလည်းမျိုးအမာရွတ်နေဖြစ်နေလက်ကလေးမှာဝေးပြမယ်နော်ဒါလေးက40နဲ့8000ရွှေဘလိုထူလဲမေးရွှေဘလိုထူလဲမေးဒေးလီဝတ်အကျန်းဝတ်အမာနော်မမတို့စိတ်နေပါပြီပြုတ်မှာဆိုလို့ရှိရင်လည်းလုံးဝစိတ်ပူစရာမလိုဘူးမင်းတို့ဒါအမ်30ကြီးကနေပြီးတော့မှယာစီးပေါ့နော်30ကြီးကနေယာစီးအတွင်းကိုပထမဆုံးတစ်ကြိမ်စိန်ပြုတ်တာအစိန်ပြုတ်တာမျိုးဖြစ်ခဲ့သည်ရှိတော့မဖြစ်ဘူးနော်မင်းတို့ကဒါမိုက်ခရိုစက်တင်နဲ့စိန်ရတက်ထားပေးတာအဲ့တော့ကိုမမတို့စိန်မတော်တဆမြပြုတ်ခဲ့သည်ရှိတော့စိန်ဘိုးရောတက်ခါရော free ပြန်မျိုးမှာပထမဆုံးတစ်ကြိမ်တက်ပေးမှာပါအယောင်တင်တာလည်းပထမဆုံးတစ်ကြိမ်က free တင်ပေးမှာပါရှင်ထပ်ပြီးတော့မှအယောင်တင်ကဘာညာဘာမှပေးစရာမလိုပါဘူးရှင်အဲ့လိုမျိုး free လုပ်ပေးမှာဘာမှမမတို့အတွက်လေစိတ်ပူစရာမလိုဘူးเนาะမကြိုက်ဘူးဆိုရင်သူ့ထက်1000များ2000များတမိုးမြင့်လဲဘယ်ချိန်မဲလဲလဲ 0% ပဲတပြားမှမနှုတ်ဘူး40နဲ့ဝယ်ထား40တိုင်းပြန်ရမှာကိုကြိုက်တဲ့အကြီးလေးနဲ့ကောက်ချိန်မျိုးမှာဝတ်လိုက်လို့ရတယ်เนาะပြီးရင်ကြောက်ထယ်လဲအတူတူပဲကြောက်ထယ်ကတော့လဲမယ်ဆိုရင် 5% ရောင်းမယ်ဆိုလို့ရှိရင် 10% မှာဒါဆိုလို့ရှိရင်မိုးကုတ်တဘာဝဗရံများစစ်စစ်เนาะမိုးကုတ်တဘာဝဗရံများစစ်စစ်မီးဖုတ်တာတွေပါလေလုံးဝမသုံးဘူးเนาะလုံးဝဒါဆိုလို့ရှိရင်မိုးကုတ်တဘာဝဗရံများစစ်စစ်ကိုတုံးထားပေးတယ် certificate တွေအစာပါမယ်ကြောက်စစ်ချက်စိတ်စစ်ချက်အကုန်လုံးပါမယ်ဒီမှာရိုးရိုးလေးနဲ့မှဒါတော့မှယူမသွားဘူးရိုးရိုးလေးနဲ့အမြဲတမ်းစမ်းနေမယ့်ပုံစံလေးတွေ
စိမ့်ပတ်ထားတာလေးဒီမှာမတော်ဗရမားလေးကိုဘေးရချဲပုံစံလေးနှစ်ထပ်ပတ်ထားတာလူကြီးသူငယ်လက်ဆောင်ပေးရပဲဖြစ်ဖြစ်ပေါ့နော်လူလက်ပိုင်းမဲ့ဖြစ်လူငယ်ပိုင်းမဲ့ဖြစ်ပွဲတက်ပါညာဝစ်တာပဲဖြစ်ဖြစ်ထားသွားထားလာဝစ်တာပဲဖြစ်ဖြစ်အမြင်မရဘူး43သိန်း 9000 ပဲရှိမယ်ဗရမားအရေးလေးဆိုရဲပြီးတော့ခိုသွေးရောင်လေးဒါလေးဆိုလို့ရှင်ဗရမားဆိုရင်ခိုသွေးရောင်လေးတုံးထားပေးရဒီမှာနောက်တစ်မျိုးဗရမားနက်ကက်ဗရမားနက်ကက်ကိုဒီမှာအဲ့ထက်နည်းနည်းလေးကြီးပြီးထည့်ကျင်နေဆိုရင်ဒါလေးယူကြောက်ရည်ကိုကြည့်ကြည့်လုံးဝအနာရှင်လှနေရောမကြုံလှလိုက်တာလာလိုက်တာရှင်ဒီမှာနောက်တစ်မျိုးကဲဗရမားနက်ကက်ကလေးတွေဗရမားနက်ကက်ကလေးရဲရဲခက်ခဲလေးတွေရဲမဲ့နေရောဒါလေးတွေရှိမယ်ဆွဲသီးလေးနဲ့တွဲကျင်နေဆိုလို့ရှင်လဲပြန်ပြီးမှတွဲပြပေးမယ်မဟုတ်ဘူးလုံးဝပုံစံတူတစ်ထပ်တည်းလိုချင်နေဆိုလို့ရှင်လဲအော်ရာပါလုတ်ပေးဦးမယ်နှစ်ပတ်ပဲစောင်းရမယ်နော်အချိန်လေးနှစ်ပတ်တော့ပေးပြည်စုံရှင်မှာကြတော့လေကိုပိုင်ပရင်လဲရှိတာဖြစ်တဲ့အတွက်မမတို့လိုချင်တဲ့ဒီဇိုင်းလေးတွေကိုအော်ရာလဲမှာလို့ရပါတယ်အော်ရာမှာမယ်ဆိုလို့ရှင်လဲကြာချိန်ရနှစ်ပတ်ပဲကြာပါမယ်ရှင်စိန်ထဲပဲဖြစ်ဖြစ်ကြောက်ထဲပဲဖြစ်အော်ရာမှာလို့ရတယ်ရွှေထဲကတော့အော်ရာလေးကလောလောဆယ်ကအခောက်ကတော့မရဘူးပေါ့နော်အခောက်ကတော့မရဘူးဆိုတော့မင်းတို့စီမှာအဲတုံးတဲ့အခောက်လေးရကြတော့ဒီမှာလုတ်တဲ့ဟာမဟုတ် 3D မိုလောင်းထဲလေးဆိုတော့ကိုလိုချင်တဲ့ပုံစံနဲ့အော်ရာတော့မှာလို့မရပါဘူးရှင်စိန်ထဲကြောက်ထဲလေးကတော့မြန်မာပရိမာလုတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့မှာလို့ရပါတယ်ကြာချိန်နှစ်ပတ်လေးပဲကြာပါမယ်လုတ်ပေးပါတယ်နော်ဈေးလေးတွေပြောပေးမယ်ဒီရဲ့အောက်ဆုံးကဒီ၄ပွင့်လွဲလေးဆိုလို့ရှိရင်ဗရမားလေးပွင့်ပါတယ်90နဲ့6000မလျှော့ရသေးဘူးအလဲရဟာဆိုရင်64ပေါ့နော်သူကတော့ကြောက်အရည်လဲကွာသွားတယ်စိတ်လဲများသွားတယ်နော်သူကကြတော့ဒါလေးကတော့43သိန်း 9000 လေးပဲရှိမယ်ဒါလေးကတော့43သိန်း 9000 လေးပဲရှိမယ်ကြောက်ထည်လဲအတူတူပဲတစ်နှစ်ကျော်တာနဲ့အရှုံးမရှိဘူးကြောက်ထိခိုက်မှုမရှိဘူးနော်ကြောက်ထိခိုက်မှုမရှိဘဲနဲ့အယောင်လဲလုတ်တယ်ဆိုလို့ရှိရင်ပြန်ရောင်းနေဆိုလို့ရှိရင်ထဲတိုင်းရမယ်ပြန်လဲတယ်ဆိုရင်တော့ 1% အမြင်ရမယ်နှစ်နှစ်ကျော်ပြီဆိုတော့ရောင်းရောင်းလဲလဲ 2% အမြင်ရမယ်3နှစ်ဆို 4% 4နှစ်ဆို 6% 5နှစ်ဆို 8% 6နှစ်ဆိုရင် 10% နော်အဲ့ဒါကကြတော့ကြောက်ထည်လဲအတူတူပဲအမြတ်ပေးပါတယ်ကြောက်ထည်လဲအမြတ်အတူတူပဲပေးပါတယ်ကဲဒီမှာဗရမားဆောင်ရမယ့်သူလေးတွေနော်ဗရမားအယောင်လေးကကြတော့လေဘသူဝိဝိပို့ပြီးတော့မှလေလင်းွားစေတယ်ဝိတက်သူကိုပို့ပြီးလင်းွားစေတယ်ပို့ပြီးတော့မှစက်တီတိုးပွားစေတယ်နော်ဒီမှာပါကဲဒီမှာပါဒီမှာပါကြိုက်တဲ့ပုံလေးတွေကိုယ့်အနေကိုရှာလာတဲ့ဟာလေးရှိတယ်ဆိုလို့ရှိရင်လဲအော်ရာလေးမှာလို့ရတယ်နော်လက်စလေးလည်းရှိတယ်လက်စလေးလည်းရှိတယ်ပြင်မြင့်အဟွာ sorry မြရတဲ့နီလာပြပေးမယ်နီလာတွေကပြပေးမယ်ဒီမှာဒါတော့နီလာလေးရမယ်နီနီရေလာပါတော့နီလာဆိုပြီးတော့အပြာရောင်ဖြစ်နေလို့နီလာပါတော့နီလာပါတော့ဆိုဆောင်းရင်ဆောင်းအပြာတွေပဲလာလို့နီလာဆိုပြီးဖြစ်သွားတယ်နီလာလေးနီလာနကက်လေးလည်းအရန်လားဒီမှာနီလာနကက်လေးကိုရိုးရိုးရှင်းရှင်းလေးနီလာနကက်လေးကိုရိုးရိုးရှင်းရှင်းလေးမဒါလေးရောဒါလေးကဘယ်လောက်လဲဒီမှာဒါလေးလည်းအရန်လားလို့ပြပေးမယ်နော်96,800968000ဒါလေးက968000ကိုရှော့မယ်ဆိုရင်69အတိနဲ့ရမှာကဲ69အတိနဲ့ရမှာဒီမှာစိန်ရလဲအပြည့်ကြောက်ရည်ရလဲလှ Royal Blue Royal Blue ဒါလေးကတော့ဆွဲသီးကတော့နည်းနည်းအရေးဖြော့တယ် Royal Blue မဟုတ်ဘူးကနည်းနည်းလေးအရေးဖြော့တယ်ဒီကောင်ကပို့ပြီးအရေးပို့လှတယ်ဒီမှာဒါလေးလဲလှတာပါပဲဒါလေးလဲလှတာပဲသူ့အနဲ့သူတော့လှတာပဲသူလဲ219ဆွဲတီးရတော့လေ219စိန်ရံပွင့်ရေဆိုလို့ရှိရင်200ကျော်ပါတယ်စိန်ရံပွင့်ရေ200ကျော်ပါတယ်စိန်ရံပွင့်ရေ200ကျော်နဲ့လုံးဝအကိတ်ကြီးလုံးဝအကိတ်အကြီးလုံးဝအကိတ်အကြီးနော်နော်ဒါကတော့နီလာတွေရရပါမယ်ရှင်နီလာတွေကိုဒီလိုလေးရပါမယ်ဒီမှာစင်အပွင့်ရေ200ကျော်နဲ့လောက်ထားတာ။နော်မမတို့အခုလေဒါမင်းတို့ရဲ့ဒါ Time City ဆိုင်ရာပစ္စည်းလေးတွေပြပေးထားတာနော်။အဲပြီးတော့အခုနောက်ကလေမမမနေ့တော့ကမနေ့တော့ဖြစ်တယ်မနေ့ပြန်ကြလို့ရှိရင်စိုင်တောင်းမယ်ဆိုတာလေးကိုလေအဲစိုက်လေးစာလေးကိုလေစိုက်လေးစာလေးကိုမင်းတို့ရဲ့ page chat box ကနေပြီးတော့မှလေလာပြီးတော့မှမေးလို့ရပါတယ်ရှင်။
6ဘောက်ကနေပြောလဲလာပြီးတော့မေးလို့ရတယ် Viber နံပါတ်လေးကနေလဲလာပြီးတော့မေးလို့ရတယ် Viber နံပါတ်လေးကကြတော့3948111111လေးကနေပြီးတော့มาလာပြီးတော့มาမေးလို့ရပါတယ်เนาะပြီးတော့ဆိုင်ကကြတော့ရန်ကုန်မှာဆိုလို့ရှိရင်မေတော့ Lossy ဆိုင်က2ဆိုင်ရှိပါမယ် Junction City Level 2မှာဆိုလို့ရှိရင်တစ်ဆိုင်ရှိမယ်အခုလိုက်လွင့်ပေးနေတယ် Time City Jewelry မှာဒုတိယထပ်မှာတစ်ဆိုင်ရှိပါမယ်ရှင်ဆိုင်ခွဲက2ဆိုင်ရှိပါတယ်ပြီးလို့ရှိရင်ဗရင်လည်းရှိပါမယ်ဗရင်ကတော့လမ်း30မှာရှိမယ်ပေါ့နော် Aura လေးတွေကကြတော့လေဆိုင်မှာပဲလာပြီးတော့มาအပ်ပေးရတာပါဗရင်မှာသွားပြီးတော့ Aura အဆရာမလို့ပါဘူးတချို့ Customer လေးရှိရ Aura အဆင်လို့ဗရင်လေးစာတောင်းတာလေးရှိလို့နော်ဗရင်မှာ Aura သွားအဆရာမလို့ပါဘူး Aura ထဲလေးတွေကကြတော့လေဆိုင်မှာပဲလာပြီးတော့มาစိတ်တိုင်းကျဒီဇိုင်းကို Aura အပ်လို့ရပါတယ်ရှင်စာချိန်ကတော့အော်ရထေရတော့နှစ်ပတ်ကြာပါမယ်ရှင်နော်ပြီးတော့အခုပြပေးတဲ့ဒီဇိုင်းလေးတွေကိုစိုက်နေတက်လို့ကိုရိုင်းလာကြည့်ကျင်နေဝေးကြည့်ကျင်နေဝေယူအားပေးကျင်နေဆိုရင်တော့ Time City Hunter Island နဲ့ကျွန်တော်လည်းနောက်မှာရှိပါတယ် Junction Square နဲ့ပြည်နယ်ချင်းဆိုင် Time City Center Jewelry မှာဒုတိယထပ်ကဆိုင်လေးကိုမနက်9:00နာရီ9:00နာရီတွင်းလေးမှာလာရောက်ကြည့်ရှုပြီးတော့ရွေးချယ်ဝေယူအားပေးလို့ရပါတယ်မင်းတို့နေ့စဉ်နေ့တိုင်း license အစီအစဉ်လေးတစ်နာရီနဲ့2နာရီကြာလေးမှာရှိပါတယ်ဆက်မြကြည့်ရှုအားပေးဖို့တဖိတ်ခေါ်ပါတယ်ပြီးတော့ဒီနေ့ကစနေနေ့လေးဖြစ်တဲ့အတွက်ကြောင့်မို့လို့ညပိုင်း9:00နာရီခွဲမှာလဲအဲနောက်ထပ်တစ်ချိန် license အစီအစဉ်လေးထပ်မံပြီးတော့ရှိသေးရဖြစ်တဲ့အတွက်ကြောင့်မို့လို့ညပိုင်း license လေးမှာလဲကြည့်ရှုပြီးတော့မှဝေယူအားပေးလို့ရပါတယ်ရှင်နောက်နေ့လေးတွေမှာလည်းအားလုံးနဲ့ပြည့်စုံကြပါရယ်အားလုံးပဲကျေးဇူးများကြီးတင်ပါရယ်နော်